ဘူးလူခဲ့တဲ့ဟောဘောအနည်း15နှစ်အနည်း20လောက်တော့တော့ဟောဘောဟိုတော်တဲ့ခါကျရင်အဲ့လိုပေါ့အဲ့လူရုပ်ပါကြီးဟောဗတိကောင်ကြီးဘာကြီးအဲ့လိုမျိုးပြောရတာတွေခံခဲ့ရဘူးပါလေဒါပေမဲ့အခုပွလင်းပြေသာဖြစ်လာတဲ့နောက်ပိုင်းခါကျတော့အခုကကျတော့တွားရခါကျဟာအိုက်တော့ကိုလိုက်မင်္ဂလာပါနော်ဆိုတော့အဲ့လိုမျိုးအဲ့တော့ဟိုကိုကတော့ဘလူပဲဖြစ်ဖြစ်ပါအပြုံးနဲ့ပဲအကုန်လုံးဟောဖြစ်တယ်အဲ့ဒါတလေကျအခုလမ်းဆိုအပြည့်ပြုံးနေတွေးပြလူတွေကကိုယ်ပြုံးပြတယ်ကိုယ်လည်းပြုံးပြတယ်သူကဟိုကို့အတွက်ကတော့ကို့တော့ဘယ်သူတွေဟွာဖြစ်တယ်ဆိုတော့အိုက်တာတော့မသိပါဘူးကျွန်တော်ကတော့အမှုပြသဘာတဲ့အမှုပြသဘာတဲ့ကတော့ကိုယ့်ရဲ့ဒါဘယ်လိုပဲပြောသင်ဆရာမြေဆရာကြားဆရာတယ်ဆိုတဲ့အခါကျတော့အခုနောက်ထပ်လာတဲ့ကလေးတွေဒီကလည်းတချို့ ID လေးတွေယူရတာရှိတယ်အမှတ်တာလေးရှိတယ်အဲ့ဒါအဲ့ဒါကြောင့်အလုံးဟိုအမှုပြသဘာတဲ့ကတော့ကျွန်တော်အိုက်တော့ပါပဲအော်အခုကတော့ဒီရိုက်တဲ့ကားလေးတော့ဟိုအချိန်တန်တော့ဟိုပြည့်တဲ့ရှေ့ရောက်လာပါပဲလေအဲ့ဒီကျခါကြရလဲဆက်လက်ပြီးအားပေးပါလို့ပဲပြောပြတာ AAPX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPX Creation YouTube Channel မှာတော်ညာများထည့်သွင်းလို့ပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆုံးဖြတ်မိနိုင်ပါတယ်ရှင်ဒါဒီကားမှာတော့ဟိုပါ Christina ရဲ့အကူပေါ့ပါပေါ့နေရနေပြီးတော့ပါပဲသေုပ်ဆောင်ပါပါဟုတ်ပြောမယ်ဆိုတော့အရင်ပေါ့ဟိုပါပေါ့ခက်ဆူဆူအကူပေါ့အဲ့လိုပဲထင်ပါအဲပုံစံတပြုတ်တော့ဒီချိန်ပြားကြတဲ့ဟို character မျိုးတော့ရှိတာပေါ့လေဒါပေမဲ့ဟိုပါပေါ့ကို့ဒီထားတဲ့နေရာပါဘူးဒီပြီးတော့ဟိုလောက်အောင်ပေါ့နော်အဲ့လိုပါပဲဟုတ်ကြာရဇယုတ်ကြာရဟိုပါပေါ့စစ်စစ်ကြာရုပ်ထည်သလိုပါပဲသူတို့ဒီချပြည့်တဲ့ဒီ character ပေါ့ပါပဲကိုအကောင်းဆုံးပြင်ဆင်ရတာပဲအဲ့တော့တွေ့ရရှိပါတယ်ကိုတခါမှတရုတ်မဆော်ဘူးတဲ့ဟိုပါဇယုတ် character မျိုးတွေပေါ့နော်အဲ့လိုမျိုးဒီဖုန်းကြီး character တို့နောက်တစ်ခုကပေါ့နော်ဟိုအရန်ဟိုမိသားစုပေါ်မှာအရန်အနွန်နာခံတဲ့ဟိုကိုကြီးဖရာတို့အဲ့လိုဟာအဲ့လို character မျိုးတွေတော့ကိုလည်းလုပ်ချင်တာပေါ့အဲ့လိုပေါ့ဟို drama ဆန်ဆန်လေးပေါ့နော်အဲ့လိုမျိုးတွေတော့စိတ်ကူးရှိပါတယ်အဲ့ဒီဘာကြာကြတော့လေဒီကွာပေါ့ဒီဒါပေမဲ့လေဒီဘုံကြီး character ဆိုတာကအဲ့ဘုံကြီး character မျိုးကကြတော့ idea အထူးတလေကြီးလောက်ရတာမျိုးတော့ရှိဘူးလေသူကသူ့ရဲ့ဟို character ကအငိမ့် character ဖြစ်သည့်အတွက်ကြောင့်ဒီဇက်ကပဲတည်သွားမှာပဲဒီဘုံကြီးသေဥ္စာဟောပေါ့ဘုံကြီးသေဥ္စာကတည်းပြီးအထူးတလေကြီးအဲ့လိုကြီးလှုပ်ဆရာဘလို့ပါဘုံကြီးဆိုတဲ့ character ဟိုဝိတ္တရာတရားပဲရှိတယ်ပဲလေပါဠိပတ္တာတွေဘုံကြီးနဲ့ပတ်သက်တဲ့စကားပြောဆိုတွေဒါတွေတော့သူပြောလို့ပြောတာဒါပဲရှိတယ်။ဟိုပါပေါ့ဟိုကိုလိုကြီးအိုက်ဒီအထူးတလေကြီးတော့ဟိုမြေကြီးကြားတာတို့ပါတော့ဒါပြီးတော့ဘူကြီးကာရီတာတွေတော့ရှိမှာမဟုတ်ဘူး။ဒါကတော့ဥဒ်ပြောလို့ဇလန်ပေါ်မှာမူတည်တာပေါ့ဇလန်ဟိုပါပေါ့ဇိုက်ခွဲစည်းမှုကဒီဗီလေးဘဲလုပ်တဲ့ဒီကာရီတာသမားဘူးဇောင်းပြီးမှလာသူကပါလီယာလောက်ပဲလားဆိုတာကဒါကတော့ဇက်ပေါ်မူတည်တာပေါ့ဇက်ပေါ်မှာမူတည်တဲ့အတွက်ကြောင့်ဒီတော်တော်ခုကမင်းသားကိုလည်းဟိုဗီလင်ကာရက်တာနေရာများပြီးပြီးတော့ရိုက်တာမျိုးတွေရှိရပါလေအခုလည်းအဖြီးမရှိပါဘူးအခုလည်းရိုက်တဲ့ကာရက်တာတွေထဲမှာလည်းဘယ်လိုကောင်းလဲဟိုကအဖြီးရတဲ့ဟိုဟိုပေါ့ဥဒ်အတွက်ဒီဟိုပေါ့စောင့်မကံမရှိဘူးပေါ့အဲ့ဒါတော့ဟိုမမြင်မိပါဘူးအဲ့ဒါတော့ဟိုပေါ့ဟိုအကုန်လုံးပေါ်မှာကိုကဟိုကြိုးစူတယ်လက်ခံတယ်ပေါ့နော်အကုန်လုံးဘယ်လိုကောင်းလဲဆိုတော့ဒီဟုတ်နောက်တက်လာတဲ့ဒီဗီလီလုတ်တဲ့ဒီကလေးတွေလည်း ID လေးတွေကောင်းရပါတယ်။ကိုလည်းသူတို့ကိုလည်းအားပေးပါ။အဘလူးပဲဖြစ်ဖြစ်အခုဒီနောက်ပိုင်းတက်လာတဲ့အမှုပြာဒီကလေးတွေအကုန်တော်တော်များများဘယ်လိုခေါ်လဲဆိုတော့အကုန်လုံးကဟို practice တွေတော်တော်လုပ်ထားတာလည်းပါတာပေါ့နော်။ဇလန်းအနေနဲ့နည်းတယ်ဆိုပေမဲ့လည်းသူတို့အတွက်ကဟိုအရန်ဟိုပြီးပြင်းဒီလိုမျိုးဖြစ်နေတာပေါ့နော်။အဲ့အတွက်ကြောင့်ကိုကတော့သူတို့ရဲ့ပိတ်သက်ပါပဲ။ဘူးလုခဲ့တဲ့ဟိုဘောအနည်း15နှစ်အနည်း20လောက်တော့တော့ဟိုဘောဟိုတွားတဲ့ခါကျရင်အဲ့လိုပေါ့အဲ့လူရုပ်ပါကြီးဟိုဗတိကောင်ကြီးဘာကြီးအဲ့လိုမျိုးပြောရတာတွေခံခဲ့ရဘူးပါလေဒါပေမဲ့အခုပွလင်းပြေသာဖြစ်လာတဲ့နောက်ပိုင်းခါကျတော့အခုကကျတော့တွားရခါကျဟာအိုက်တော့ကိုလိုက်မင်္ဂလာပါနော်ဆိုတော့အဲ့လိုမျိုးအဲ့တော့ဟိုကိုကတော့ဘလူပဲဖြစ်ဖြစ်ပါအပြုံးနဲ့ပဲအကုန်လုံးဟိုဟာဖြစ်တယ်အဲ့ကတလေကျအခုလမ်းဆိုအပြည့်ပြုံးနေတွေးပြလူတွေကကိုယ်ပြုံးပြတယ်ကိုယ်လည်းပြုံးပြတယ်အဲ့လိုမရှိပါဘူးတော်ဒီဇလန်အခုပေါ်မှာပဲဇလန်ပေါ်မှာပဲကိုကဟိုဘာဖြစ်တယ်လဲဇလန်ရဲ့ဇက်ကောက်ကာရက်တာကိုပေါ်လွင်အောင်ပဲအဓိကဟိုဘာဖြစ်တယ်ပါတော့ကိုဟိုအုတ်ဂျူးစတိုင်မျိုးတော့မရှိပါဒီဇလန်ရဲ့ကာရက်တာကိုပဲအဓိကဟိုဘာဖြစ်တာဟိုမိအောင်ပဲဖန်ပြီးစီးဘူးက90လောက်ပြီးသွားပါပြီးစီးပြီးသွား90လောက်ခံလို့တော့ပြီးအဲ့ဒီဥစ္စာတော့ဒီ YouTube
ကနေပြီးတော့ပဲဒါတင်မလားဒီပေ channel ကနေပြီးတော့တွင်မလဲဆိုတော့ဟိုဖွဲ့တဲ့အချိန်မရအောင်ပါဘောနော်အေးဘောအဲ့ဒီဟိုဘောဒီနာဂလန်ကိုဟိုဘော channel ဖြစ်ဖြစ်မှာပေါ့နော်အဲ့ဒီကနေပြီးအဲ့ဒီပြူရနေတင်လဲတင်ောက်တင်ပဲဒါဘောဘုတ်သူတို့ပဲ channel နဲ့လုံလဲတော့မပြောတတ်ဘူးဟုတ်ကဲ့အခုရိုက်တာတော့ဟိုတလောရဟိုဘာတို့နဲ့ရိုက်တယ်နော်ဟိုမင်းသစ်တို့နဲ့ရိုက်တယ်ဟိုဟာဟိုဒရိုက်တာဟိုဟာဟိုကိုတယောက်ကျော်ပဲဟောအဲ့လိုဟောလာအဲ့ဒါကြီးရှိတယ်နောက်အခုကျွန်တော်ဟာပေါ့ယုံကြည်ကားကအခုပြူစားဆိုတဲ့ဟာကအခုဒီမဲမဲပုံရိုက်တာနေဝင်းနဲ့ခိုင်ရင်းဝေတို့နဲ့အဲပုပ်ပါမှာပြီးခဲ့တဲ့50လောက်ကပြီးသွားတော့အဲ့ကားအခုရိုက်ပြီးသွားပြီပေါ့နော်အခုဒီရဝင်လာကောင်းပါလေလုပ်ငန်းတစ်ခုပါမှာသူအာရုံစူးစမ်းမှုရှိတယ်အဲ့ဒါကြောင့်လည်းဟိုအခြေတူအတွင်းမှာသူအောင်မြင်လာတာပေါ့နော်ဘယ်ဘယ်ဘယ်ဖြစ်ဖြစ်ဆိုတော့ပဲဖြစ်ဖြစ်လူတယောက်ရဲ့အောင်မြင်မှုဆိုတာလေအလဟသက်ကြီးတော့အောင်မြင်လာတော့မဟုတ်ဘူးလေသူ့ရဲ့ကံညာဝိရိယဆိုတဲ့အနေထားတိုက်တာရဲ့သူစူးစမ်းထုံးမှုပေါ့နော်အဲ့ဒီအတွက်ကြောင့်ဟိုအောင်မြင်လာကြတာပါအလူမြာစပါးတိုင်းအလူမြာစပါးတိုင်းရောလူလည်းတဲတော့အောင်မြင်မှုတစ်ခုဆိုတာတော့ရဖို့မလွယ်ပါဘူးအရင်ကြီးဟိုပါဖြစ်ပါသူတစ်ခါတလေကြာတော့သူ့ကိုဟောပေါ့ဒီပြောပြီးသွားတဲ့အကြံမှုလေးတွေပါလေးတွေပေါ့နော်အဲ့လိုမျိုးအဲ့ဒီမျိုးလေးတွေပါတော့တစ်ချက်တစ်ချက်တော့ဟိုပါစင်တာပေါ့ဟိုလိုကြီးအိုက်တီမျိုးကြီးတွေမဟုတ်ပါဘူးဟိုဘူးရဲ့ဂူကြီးတွေတရားဟိုဥကျော်ဟေးရဲ့လမ်းလျှောက်လေးကပုံစံအစဟိုပြောတဲ့လေယူလေသေးရဆိုဖလိုပြတ်တော့ကဆအဲ့လိုမျိုးမဟုတ်ပါဘူးသူ့ဟာသူ line တော့ကွဲထွက်ပါသူဟာဟိုကိုယ့်အတွက်ကတော့ကိုယ့်တော့ဘသူတွေဟိုဖြစ်တယ်ဆိုတော့အိုက်တာတော့မသိပါဘူးကျွန်တော်ကတော့အမှုပြသမားတဲ့အမှုပြသမားတဲ့ကတော့ကိုယ့်ရဲ့ဒါဘယ်လိုပဲပြောသင်စရာမြစရာကြားစရာတွေဆိုတဲ့အခါကျတော့အခုနောက်ထပ်လာတဲ့ကလေးတွေကလည်းတချို့ idea လေးတွေယူရတာရှိတယ်အမှတ်တာလေးရှိတယ်အဲ့ဒါအဲ့လိုကြောင့်အလိုဟိုအလူမြာစဘာရတာရတော့ကျွန်တော်အိုက်တော့ပါပဲ။ဟောအခုကတော့ဒီရိုက်တဲ့ကားလေးတော့ဟိုချိန်တန်းတော့ဟိုပြည့်တဲ့ရှည်ရောက်လာပါပဲလေ။အဲ့ဒီကျအခါကျလည်းဆက်လက်ပြီးအားပေးပါလို့ပဲပြောပြရအောင်။အခုအငယ်ဆုံးတပီးလေးရတော့ဒီဟိုပေါ့သူ့ကိုဟိုကျောင်းအခုက grade 2တက်တယ်ရလေ။ grade 2တက်တယ်ဆိုတဲ့အခါကျတော့ဟိုတကယ်လို့ဟိုပေါ့လူလူလက်လက်နဲ့ကဲလန်းလာပဲဆိုရတော့တော့ဘာသူကြောင်ရလေးတွေပါလေတော့သူရိုက်ပါပါဘူး။ဇလန်းနေနေတော့သူတေးဆောင်မဆောင်တက်သေးပါဘူး။သူကိုကြာတော့သူဘလူဒေတာဖြစ်လာမလဲပေါ့နော်ခါကျတော့လေခလေးတွေဆိုတာလေတခါကျတော့လေဟိုစိတ်ပိုင်းဆိုင်ရာနည်းနည်းတခါကျပြောင်းလဲတာရှိတာအဲသူစိတ်ချမ်းသာဒီလိုပဲလုပ်ပေးပါပါတပီးအလက်ကိုကြာတော့အဲသူ့တော့တချင်းလေးအဲ့လိုအပီပီလေးပါရတော့လုပ်ပေးဖို့တော့အစီအစဉ်ရှိရတပီးအလက်ကိုတော့သူကအသက်20တည်းရောက်ပြီလေအဲ့ဆိုတော့ကကြာသူကကြာပြင်းလွင်မှနေတာသူကတော့အခုဟိုပေါ့ဆတတန်းတန်းအတူတော့ဒီ2025လောက်ကြာရတော့ဒီအချင်းနဲ့ပတ်သက်တဲ့ဟာလေးရိုက်ပေးဖို့အစီအစဉ်စားပါ AAPX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့အခြားသောစီးတင်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်